あけんに、きいとあちん。ねじんとなんしどるみゃり。けなだねんんど、ぴょんちょいりゃちじゃり。あいねせやどね、とすんばみ。れがんどり。れがんどあちちゃねたいみ。けなだねんんど、まちゃみとかみふり。れがんどあ、いどぴょんちょいちんぴん。れがんどいぼわみゃ。みどぴょんれとはみちんじゃん。မင်းမြန်ခဲ့သည်နဝူးလွန်ကကနေဒါနိုင်ငံတွင်နေထိုင်ရခြင်းနှင့်ဖက်သက်၍မျိုးလင်းချက်များနှင့်စူးရင်စိတ်များချေကြောင်းဖော်ပြခဲ့ကြသည်အာယီဒီ20လနှစ်ရှိပြီဖြစ်သည်သူသည်ဘုရားတင်ကြမှုမပြည့်စုံမီ၎င်း၏နိုင်ငံမှထွက်ပြဲ့ခဲ့သည်ပြီးခဲ့သည့်သူနှင့်အထွင်၎င်း၏နိုင်ငံပြင်ပတွင်ဒုက္ခသည်တအူအဖိတအူဒီနေထိုင်ခဲ့ရသည်သူသည်ကနေဒါနိုင်ငံတွင်ဘယ်လယ်နေရာချက်ထားဖြစ်ရန်လက်ခံချင်းခံရသည့်အခါ၎င်းကအောက်ပါစည်းရင်ကိုပြုစုခဲ့သည်သူ၏မျိုးလင်းချက်မျက်မှောက်သူ၏အင်္ဂလိပ်ဘာသာသို့မဟုတ်ပြင်သစ်ဘာသာခြင်းကြီးမှုအများကိုမြင့်တင်ရန်ဘေးကင်းပြီးလွန်ကျွန်သည့်နိုင်ငံတစ်ခုတွင်နေထိုင်ရန်ဘုရားဆက်လက်တင် जा ပြီးမိမိဘာသာရက်တဲ့နိုင်ရန်အထွတ်အလို့ချပွေရန်သူဤဆွေမျိုးမြတ်မှာကနေဒါနိုင်ငံတွင်တအူဒီဖီချင်းချာချေအဆက်သည့်ဆောင်းရသည်ကိုရင်ဆိုင်ရခြင်းသူဤယခင်ဘုရားရဲ့ကိုကနေဒါနိုင်ငံတွင်အထီးအမဲမပြုသည့်အထွတ်အဆမပြန်လည်တင် जा ရခြင်းဆရာသည်လေစင်ငါနေရှိပြီဖြစ်သည်သူမ၏အဖော်မှာခွေလွန်ခဲ့ပြီဖြစ်သည်သူမသည်လွန်ခဲ့သည့်စင်ငါနေလွန့်ဒုက္ခတိစကန်တကုတွင်နေတိုင်ခဲ့ပြီကြောင်းမနေဘူးပါသူမသည်ကနေဒါနိုင်ငံသို့သူမ၏ကလေးနောင်ဦးနှင့်အတူပြောင်းကျွေးခြင်းဖြစ်သည်ဆာယာသည်လည်းကနေဒါနိုင်ငံတွင်နေထိုင်ရမည့်အဖော်မျိုးလင်းချက်များနှင့်စူးရင်စိတ်များရှိနေသည်သူမကိုပြလဲနေရချက်တရင်လက်ခံခဲ့သည့်အခါ၎င်းသည်ဩဘစရင်ကိုပြုစုခဲ့သည်သူမ၏မျက်လင်းချက်မျက်မှောက်သူမနှင့်သူမ၏ကလေးများအတွက်ဘူမိုကောင်းမွန်သည့်အနကဲရှိစေရန်ညှင်းချင်သည့်နေရာတစ်ခုတွင်နေထိုင်ရန်သူမ၏ရဲ့ရွာအထိုင်အဝိုင်းအသည့်တွင်လက်ခံကြိုဆိုခြင်းခံရရန်နှင့်မိတ်ဆွေများရရှိရန်သူမ၏ဆွေမျိုးများမှာအင်္ဂလိပ်ဘာသာသို့မဟုတ်ပြင်သစ်ဘာသာဖြင့်ဆက်သွယ်ပြောဆိုရန်နှင့်အကဲကဲရှိခြင်းသူမ၏မိခင်နိုင်ငံနှင့်ဆွေမျိုးများနှင့်အလွယ်ဝဲကွာခြင်းသူမ၏ကလေးများကိုယဉ်ကျေးမှုအသည့်တွင်ပြုစုပြုတော်ရမည်ဖြစ်ခြင်းကနေဒါနိုင်ငံသို့ပြောင်းချွေရခြင်းနှင့်ပတ်သက်၍ရောပြွင့်သောခံစားချက်များရှိနေရှိမှပုံမှန်ဖြစ်ပါသည်၎င်းတို့ဤပြင်လဲနေရာချက်တရေးအစီအစဉ်မြတ်သည်မြေတုံးပင်ဖြစ်စေကမူကနေဒါနိုင်ငံတွင်ဒုက္ခသည်များအဖြစ်ပြင်လဲအခြေချချသည့်အမြဲတမ်းနေထိုင်သူမြတ်သည်ကနေဒါနိုင်ငံသို့မရောက်ရှိမီကနေဒါနိုင်ငံတွင်နေထိုင်ရမည့်အချက်နှင့်အထက်ကြိုတင်ပြင်ဆင်ရန်လူကိုယ်တိုင်နှင့်ဝင်လိုင်းဝင်ဆောင်မှုများကိုအခမဲ့ရယူနိုင်သည်ကနေဒါနိုင်ငံသို့ပြောင်းချွေရခြင်းအထွတ်ထင်းအင်းမျိုးလင်းချက်မြန်နဲ့စွင့်မှုမြတ်မှာအပင်ဤ